အားလုံးမဲမင်္ဂလာပါရှင်ကျွန်တော်တို့ခြေနေကနေပြည်သူများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်အခုကျွန်တော်တို့ခြေနေကနေဒီကနေ့အတိုင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်တင်ပြသွားမယ့်တဲ့အကြောင်းအရာတွေကနေပြီးတော့မှအကျဉ်းသားခုနှစ်ဦးထွက်ပြေးလွတ်မြောက်တဲ့ဆွေးရတဲ့တဲ့မြမစစ်တပ်ရဲ့မုံလန်ခဲဆစ်ဆောင်စကန်လေးကြောင်တခိုင်မှုကစီရစုမြောက်တဲ့လို့ အခုပထမဆုံးတင်ပြသွားမယ့်အကြောင်းအရာကတော့နေပြည်တော်မှာအကျဉ်းသားခုနှစ်ဦးထွက်ပြေးလွတ်မြောက်တဲ့ဆွေးရတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်စစ်ကောင်စီရုံဆိုင်ရာနေပြည်တော်တပ်ကုန်မျိုးနဲ့ကင်းတာရွာမှာရှိတဲ့ကင်းတာနေကုန်ထုတ်စခန်းကနေရာစုအကျဉ်းသားခုနှစ်ဦးအောက်တိုဘာလ19ရက်နေ့ညနေပိုင်းမှာထွက်ပြေးလွတ်မြောက်သွားတယ်လို့အကျဉ်းဦးစီးဌာနနဲ့နေဆက်သူတွေကပြောပါတယ်ထွက်ပြ
ဒီနေ့ကတော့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 
နောက်ထပ်နှစ်ဆက်သုံးခုနှစ်မလာတရနေ့ကလည်းနေပြည်တော်ကနေရမေတင်ထောင်းကိုရုံထုတ်ပြီးပြန်လာတဲ့အချက်ကဟာတက်ကုံမျိုးရဲ့အရာရာစုအကျဉ်းသားကအဆောင်ရည်ကိုတက်ခိုက်ပြီးတနက်လူယူထွက်ပြီးခဲ့ပါတယ်။နောက်ထပ်နှစ်ဆက်သုံးခုနှစ်စတေမာ30ရက်မနေ့ပိုင်းကလည်းတနင်္သာရီတိုင်းထဝဲထောင်းကအကျဉ်းသားငါးဦးဟာထောက်ပြမှာရောဘတ်ချင်းထွက်တဲ့ချိန်လုံခြုံရေးတာဝန်ကြားတဲ့ဝန်ထမ်းအုပ်
ထောင်ရင်တရားရုံးမှာရုံထုတ်စစ်ဆေးခြင်းတနက်လူထွက်ပြီးလူမြောက်သွားခဲ့ပါတယ်။2020ခုနှစ်စက်တင်ဘာလစတေးရနေ့ကမကွေတိုင်းပခုတ်ကူအကျဉ်းထောင်မှာအကျဉ်းကြနေတယ်။နိုင်ငံရေးအကျဉ်းသားငါဦးဟာလည်းအချုပ်ခံကိုဖောက်မြန်မာရဲ့ထောင်ဝင်အုပ်တိုင်းကိုခက်ခဲခဲကြောတက်ပြီးဘေးလွတ်ရာကိုထွက်ပြေးလူမြောက်ခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့နေပြည်တော်အကြီးဦးစီးဌာနတာဝန်ရှိသူတွေက
lo HRW ပြောတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်။ကလင်းငယ်စတူပါဝင်အရာသား28ဦးတေဆုံးခဲ့တဲ့မြန်မာစစ်တပ်ရဲ့အောက်တိုဘာလ9ရက်ကကချင်ပြည်နယ်မိုးလံခဲစစ်ဆောင်စခန်းအပေါ်တိုက်ခိုက်မှုဟာစစ်ရာဇမှုမြောက်တယ်လို့လူခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကယနေ့ပြောပါတယ်။HRW ကတိုက်ခိုက်မှုအပြီးမှာမျက်မြင်တွေ့ရှိသူ5ဦးကိုတွေ့ဆုံမေးမြန်းကာတပ်ပုံ20နဲ့ရုပ်သံဖိုင်3ခုကိုပြန်လည်ကြည့်ရှုရမှာမြန်မာစစ်တပ်ဟာကနဦးမှာမုံလိုက်ခက်စစ်ဆောင်ရွာကို၄ချောင်းကနေတိုက်ခိုက်ပြီးတဲ့နောက်လက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကိုတွေ့ရှိခဲ့ရပါတယ်မြန်မာစစ်တပ်ကတိုက်ခိုက်ချိန်မှာမုံလိုက်ခက်ကြီးရဝင်ချိန်မှာတိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေရှိနေတဲ့အထောက်အထားမတွေ့ရဘူးလို့ HRW ကပြောပါတယ်စစ်ဆောင်ပြည်သူတွေနေထိုင်တဲ့ကြီးရွာတစ်ခုပေါ်မှာမြန်မာစစ်တပ်ရဲ့၄ချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုကဥပဒေနဲ့မညီညွတ်သလိုရန်တန်းတိုက်ခိုက်မှုဖြစ်ပါတယ်။တပ်ဆိုင်ရာအစိုးရတွေကအရတားတွေရဲ့အသက်ကိုပမာမခန့်ပြုတဲ့ဒီတိုက်ခိုက်မှုကိုရှုံချနေရုံမလုပ်ပဲစစ်တပ်ကအနာဂတ်မှာအခုလိုမျိုးတိုက်ခိုက်မှုတွေမပြုလုပ်နိုင်အောင်အတိတ်ပဲရှိတော့လက်တွေ့ကြတဲ့အရေးမှုတွေလုံဆောင်တင်ပါတယ်လို့ HRW ရဲ့မြန်မာသူတေသည်မန်နီမောင်ကပြောပါတယ်။မုံလိုက်ခက်ကြီးရွာဟာကျောင်းနယ်စပ်အနီးတိုင်းဒါလက်နက်ကိုင်အဖွဲ့ GIA ဌာနချုပ်ရှိရာလန်စာမြို့ရဲ့9ကီလိုမီတာခန့်အကွာမှာတည်ရှိပါတယ်။ GIA ကစစ်ကောင်စီကိုစန့်ကျင်တဲ့လက်နက်ကိုင်အဖွဲ့တင်မှတပ်သားတွေကိုလင်းကျင့်ပေးနေတယ်လို့သိရပါတယ်။တပ်ခတ်မှုပြင်းချိန်မှာညမထွက်ရအမိကြောင့်မုံလိုက်ခက်ရွာမှာ GIA တပ်ဖွဲ့ဝင်တွေမရှိကြောင်းကြေးရွာအနီးတိုက်ပွဲဖြစ်ပွားခဲ့တာမရှိကြောင်းမုံလိုက်ခက်ဒေသခံတူက HRW ကိုပြောပါတယ်။ပထမဆုံးပောက်ကွဲမှုအကျဉ်းလောင်ဆုံးဖြစ်ခဲ့ပြီးလန်စာမြို့ကပင်ကြားနိုင်တယ်လို့လန်စာဒေသခံတူက HRW ကိုပြောပါတယ်။အခြားအစိုးရတွေကစီးပွားရေးပိတ်ဆို့မှုနဲ့အတိတ်ပဲရှိတဲ့စစ်လက်နဲ့လော်စာစီနဲ့ပစ္စည်းကိရိယာတွေအပေါ်ပိတ်ဆို့မှုတွေမပြုလုပ်သေးရမြန်မာစစ်တပ်ကအကြမ်းဖက်မှုကျူးလွန်တာတွေရပ်တန့်မှာမဟုတ်ဘူးလို့မန်နီမောင်ကပြောပါတယ်။အခုတင်ပြသွားမယ့်အကြောင်းအရာကတော့ရှီဘိုမှာကင်းလင်းနေတဲ့စစ်သားများကိုလက်ပစ်မိုင်းနဲ့တိုက်ခိုက်မှုတူတေဆုံးစားတောင်မြို့အနီးမှာစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်တဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။စကိုင်းတိုင်းရှိဘူမျိုးမှာကင်းလင်းနေတဲ့အကြံပေးစစ်သားများကိုလက်ပစ်မိုင်းနဲ့တိုက်ခိုက်ခဲ့ရမှာစစ်သားတို့သေဆုံးခဲ့ကြောင်းရှိဘူခရိုင်တရင်23မှာတာဝန်ရှိသူတို့ကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားပါရယ်။အောက်တိုဘာလ18ရက်နေ့ည9နာရီခန့်မှာဆိုင်ကယ်5စီးနဲ့ကင်းလင်းနေတဲ့အကြံပေးစစ်သားရှိဦးကိုရှိဘူမျိုးကာကြီးကွင်းနဲ့ပြည်ရွှေသိန်းကတဲခုကအကြအယောက်မှာတော်လိုင်းတပွဲများကလက်ပစ်မိုင်းနှလုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာအကြံပေးစစ်သားတို့ပွဲချင်းပြီးသေဆုံးကလူဦးရေရရှိခဲ့ကြောင်းသိရပါရယ်။
ရောက်စီလာတဲ့စံကဲတစီကိုမိုင်တလုံး၊၃ရောက်စီလာတဲ့စံကဲတစီကိုမိုင်တလုံးပြစ်ခဲ့တာ၊၄ရောက်စီလာတဲ့စံကဲကတော့မထီဘူးထင်တယ်။စက်ပြီးမောင်းသွားတယ်။၃ရောက်စီလာတဲ့စံကဲကတော့ထီတယ်။၁ရောက်သေးတယ်။၂ရောက်တန်ရရတယ်။မိုင်ပြစ်တဲ့ရဲဘော်ကိုစစ်ခွေးတွေဘက်ကပြန်ပြစ်လို့မိုင်ပြစ်တဲ့ရဲဘော်ကိုစစ်ခွေးတွေဘက်ကပြန်ပြစ်လို့ပေါင်းကြည့်ထီတန်ရရခဲ့တယ်။သူ့ကိုကျန်တ
ရှိပိုကြကြီးတိုင်နယ်လေးပြည်သူ့ကာကွယ်ရွှေလျာမိုင်တပ်ဖွဲ့ရှေးမကတိုင်နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နယ်ရဘလူရှင်စူရာအဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခြင်းဖြစ်ကြောင်းသိရပါတယ်အလားတူစခိုင်းမြို့နယ်စားတော်မြို့နယ်ဦးနော်ကြီးရွာအကြမ်းအစံပဲစစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်း PAFD တပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ္တတွင်ဌာနထံသို့ပြောကြားပါတယ်။အောက်တိုဘာလ19ရက်နေ့ည7:00နာရီကျော်ခန့်မှာစကိုင်းမြို့နယ်စားတော်မြို့မြောက်ဘက်ရှိကျေးရွာများကိုစစ်ကြောင်းထုတ်ပြီးစကိုင်းမြို့ဘက်သို့ပြန်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုဦးနော်ကျေးရွာနယ်စားတော်မြို့အကြားတနီယာအယောင်မှာတော့မိုင်းဆွဲတိုက်ခိုက်ခြင်းဖြစ်ပြီးရင်းအကြမ်းဖက်စစ်သားများမှစကိုင်းမြို့ဘ
miyama dakhe ke jen pipi, jambi sita miyama si jau miya piyang kwe ga, toala lo shia ni ra jang su zun sa sa mai sui dakhe ke ya jen pi jang diya waari. Akuna son ti miya da me dili in chong ya ga, jau ji ma ya da bidu niya miya gu pi ma ta yi si kong si li jang dakhe de lu ke anu to piya ni suri jau ya gu jen piya pi da ba mi. Bagu da nyang li bin kya jau ji miu ne ma ya da bidu miya shia niya miya gu, si kong si daka li jang ma dakhe ke jang ke anu bu ga otu ba la si kong niya ni dili ma to piyan ta waari. เกี่ยวกับอาชีพเขียนอยู่จำหาตัวเนื้อเมียพี่เด็กเจ้าจีมิวเนม่าเลทูลูกระดิสูดีเปวาร์เดกุยลาทิโอทอปโลเนซิโบเรซาร์เดดิตาชาวคุกเอาตัวบาลาสกุลเนียนมาเลจามาตะไคเคจิฮูดิยาบารีชินีเนเนชินาอิเคม่าญาติสิกังซิกาเตลีตงซีเนปงดิมิอาเจชาร์เอพิสิตนาพิบาปิคาตะไคตัวเรลูกเขียนอยู่บุยเอทอปยันเจมาพบยาทาบารี สิ่งสิ่งใดเลี้ยงมาจะใครมุ่งมั่นจังเลทูลูดีตามาปิดดูบ้านสาวอุตโลกที่สุริตีตามาปิดดูบ้านสาวอุตโลกเปวาร์เดจิวามาในอินโตโลเน่ที่นั่นสักเห็นชุดเปียสีเกจังตียาวารีจะเป็นเปวาร์เดจิวามาที่ได้เกิดมีตาจูเน่กิมีตาลุมยาวิจามโนเขียนเลือดพ่อเหมือนตัวอุตยายาชิเกจังเขียนอยู่กับสุบารีสิ่งสิ่งใดเลี้ยงจังสัตย์จังงาจังเน่ คลายลุยทุจุนยาโกเลตัวอาใหญ่ไปทายาบีอันนี้น่าจีวามยาฮาเลไปลุยากุทบีเต็งเชียงนี้จังเขียนอยู่กับพบยาทาวารีเขียนอยู่จะมาตัวเนมีมาสีบริบคำยานเนสิกังสีใจเอียดาบีมามยาอับบอมาลีจังตะไคมูและในจีบีคำมุมยาอับบาวิลูกคุยชูพามุมยาจังในเอสุขาทบีนี้อันเนสีบีเชียงฮะในแต่ลีตังจอชินีบีลูดาจินสานาทาวทามุสัญญาอกุญญามลูอันนี้จังเขียนอยู่บูกาอัลตูบาลาสเลียนีมาทบีนทาวารี